ရတယ်ဟာကိုပြောနော်ရတယ်ဟာကိုပေးပေါင်မဟုတ်ခေါင်းပေါင်မဟုတ်ရောသစင်ပေးလိုက်ပေါင်မဟုတ်ပါနားနာ ပြင်းကိတ်ကျွေးမယ်နော် ပေးတည်မှာဒီခဏနေအောင်တော့မိတ်ကျွေးမယ်ပေးလို့နဲ့နော်ဒီမှာပေးလို့တလားလားတလားပေးမယ်ရပါတယ်ခင်ဗျာရအောင်ပါပေးကြည့်ပေးမယ် ပေးလိုက်ပေးလိုက် ပေးလို့အဲ့ညအောင်ဒီပေးနိုင်တဲ့တော့ဒီမှာပေးလို့ပေးပါတော့ပေးနိုင်အောင်လာလာကြည့်လို့တခုနိုင်လို့အဲ့ရန်ကန်ကန်းနဲ့နိုင်လို့တခုယူဒီမှာအေးဗမာပဲဟုတ်ယူချဲလီတော့ချဲလီချက်ဒီကြရတာခုချာဒီချဲလီတဲ့နိုင်လာအဲ့ကြောက်ရတာပေးတာပါကြီးလဲပေါင်မို့တဲ့အေးပေါင်မို့ဒီပေါင်မို့ပေးနော်ဂျယ်နီလည်းဒီမှာတက်တော့စားလိုက်တော့တာယူရတမီပေးလိုက် ကဲမူရပြည့်လေးနောက်စားနောက်လာ ရပြီလေဒီနောက်ပဲလာနောက်ကိတ်မဟုတ်ဘူးပဲနို့အေးဟုတ်ပြီပဲနို့ပဲနို့ရရပြီလေနောက်ဆုံးမရနဲ့နိုင်အောင်ပါဂျယ်နီပဲနို့ပဲတို့ရောင်းကောင်းတယ် ပဲနို့ရောင်ကောင်းခါနောက်ပဲဆိုပေါင်မုတ်တဲ့ချိန်ကြီးပဲတော့ပေါင်မုတ်တဲ့ဘာလို့လဲအဲ့တော့လာပေါင်မုတ်ကြည့်ဘလောက်ကိုပါကြီးလဲဂျယ်လီလည်းသူစိတ်ညစ်သွားပြီခွာသူလို့ချင်တယ်ကအိုဘာဒီမိုင်လို့ကိုရမနော်သားအဲ့သူလည်းမရဘူးဒါမရသေးဘူးမဟုတ်ဘူးဒီမှာမှကြည့်ကြည့်ဂျယ်လီတဲ့အန်တီဂျယ်လီ တယ်လီပြန်မယ် ဂျယ်လီပဲနောက်တရားပဲစားမိတယ် ဒီကမလေးလေးအနီးနဲ့ကမလေးမလား ဂျယ်လီနောက်ပြီမနော် ဟာစာကြရပါပြီ ဟုတ်အဲ့ကိုယူတဲ့ဟာကိုမှတ်ထားလိုက်လေပေးတဲ့ဟာကိုမှတ်ထားဘယ်လိုလဲ မသူဂျယ်လီနောက်ခုရှိတယ်အန်တီဂျယ်လီပဲသူငါ့ပြီသူဆိုလေတာဟလားငါရတယ်ဂျယ်လီပဲနေလားသူ တယ်လီပဲတဲ့ ဂျယ်လီပဲသူအေးလာနိုင်နောက်ဆုံးခိုင်းတယ်ရှင်းဝင် ဟေးသလားတဲ့လီဘူဘူကူလည်းကျယ်လီပဲ ဟမ်ပေးအပြင်ထုတ်တာ ရပဲနော် ဘယ်လိုထောက်ရလဲ ဂျယ်လီပဲဩဂျယ်လီ နောက်ဆုံးခံရရဲ့နေ ဟုတ်မှာနော်ပေါင်မော့အဲ့ဒီပေါင်မော့အဲ့မှာပေါင်မော့ ဟုတ်တာရဲ့ပြ ဒီနာပြာ ဘာမတူတယ်နေညမပေးဘူးနေသားရပြီ စားလို့လာပြီလေ တယ်လီလေး ကျဲလေး မိုင်လို့ဘယ်သူကြံသေးလဲဘယ်သူကြံသေးလဲဘယ်သူကြံသေးလဲကြံသေးတယ်ဩ တယ်ဝေးလာတာအများကြီး တို့ကြံလေတို့ရကကလည်းဂျယ်လီ